အားလုံးပဲမင်္ဂလာပါခင်ဗျာ။ရွေးဦးမိသားစုဝင်ပေါင်းတို့ရေရွေးဦး Family YouTube Channel လေးကနေအားလုံးကိုပြန်လည်ကြိုဆိုပါရစေနော်။ဒီကနေ့မှာတော့ကလောင်ရှင်ဘတ်ထွန်းရဲ့ကြပြအချို့ကိုဖတ်ပြပေးပေးရစီခင်ဗျာ။ကျွန်တော်နဲ့အတူတူ live ပါခံစားနားဆင်ပေးကြပါဦးနော်။နှုတ်ဆက်တီတပိုးတွဲလာအေးများစေစောင်းလေထဲမှာဝေစာခွာညူပန်းလာပြူတို့မခုတရုဖူးဆုပ်ပြူလဲမကြပဲလျင်ဂိမ်မှန်ဝင်ပြီတီကြီးဖြင့်ပြန့်လွင့်စိတ်လေဘယ်သို့ပြေရတတတာနှင်းညွန့်တော့မီရာသီအကုန်အချမ်းတုံစီနှုတ်ဆက်လေတော့စောစောအစစောင်းနှမတီချိန်ကြီးခါရောက်ဇရာထောက်လျင်တွေ့ရငင်လဲမှုချခွဲရာလောကဓမ္မမှုတိုးလို့မနောင်တွေ့ဆောင်မရက်ခွဲမိရက်ကိုစိတ်လက်ကြည်တာခွဲကြပါမည်နှုတ်ဆက်တေးဆိုပျော်တယ်လို့နဲ့မဝင်မရဲနှလုံးထဲမှာအလွမ်းပါမည်လွမ်းမိစေအမေအိမ်အတွေးမတိမ်အမေအိမ်ဟာအမေရှိတဲ့နေရာမှာရှိတယ်တောင်ကူမာလီအမေနေတော့မေအိမ်ပေါ့လီတောင်ကူမြေမေမြို့တယ်လားတောင်လီကထက်မက်လို့မပြေအမေနေတော့မေအိမ်ပေါ့လီတောင်မော်မြေအမေအိမ်နဲ့ဝေးခဲ့တတဲ့ဘဝထက်မှာစုံခါဆန့်ချီမောဒီအခိုက်အလွမ်းပိုက်လေမျော်စဲရော်ရာအမေမရှိပါတော့အပျော်မထိုက်အလွမ်းပိုက်မီအမေဤအိမ်လွင့်ပြေတိန်နဲ့ရင်ဝင်ဝဲမထိုက်ငါလူမိုင်အချစ်ဖြင့်စွန့်စီเจ้าကိုချစ်တဲ့စိတ်တောင်းကိုချစ်တဲ့စိတ်အပြောင်းကိုချစ်တဲ့စိတ်ဓမ္မကိုချစ်တဲ့စိတ်အလကိုချစ်တဲ့စိတ်ဘဝကိုချစ်တဲ့စိတ်ပြီးတော့မင်းကိုချစ်တဲ့စိတ်အချစ်ဖြင့်အန်တုအချစ်ဖြင့်မန်စုအချစ်ဖြင့်ပုံကံအချစ်ဖြင့်တော်လံအခုတော့အချစ်ဖြင့်လံအချစ်ဖြင့်စွမ်းအချစ်ကိုဆောင်တောက်ပကုံရောင်အောင်တော့မီပဲ့နဲ့ပဲတခါတလေဘဝပွေထက်တွယ်ဆက်ပင်မှန်းနွမ်းလင်းနွမ်းတော်နုသည်ခေါ်မလားဝေဝါဖြော့ဖြော့စိတ်လျင်ပြော့တယ်လို့တေးမဆူနိုင်တွေ့ဝေမိုင်လေအမြဲတွယ်ဆက်ပဲ့နဲ့ဖက်ပါမေကလျာအနုနဲ့အကြံအမြဲတမ်းလျင်ရှင်တွဲပါလေရဲ့ပဲ့နဲ့ပဲအကြံမရှိအနုမရှိနိုင်အနုမရှိအကျမ်းမရှိနိုင်တူတွဲပြိုင်လျက်ဘက်နှစ်ဘက်လျင်နှိုင်းချင်မြင်လေချစ်တော်မီငှက်တဲ့အုံတေးတီစုဖွဲ့ဘယ်မနှဲ့တာဘဝတာတလျှောက်အလွမ်းပြောက်စီမတွေ့မခွဲမကွဲညီညီတူတီတေးဆိုမြဲလို့ကြိုးကုတ်ငါတို့ဟာငှက်တဲ့အုံကလောင်ရှင်ဘတ်တော်